က်ကြီးဆုံးအဖြစ်သတ်မှတ်ခံထားရတဲ့ခွေးလေးပို့ပြီးတော့မေလ17ရက်နေ့မှာအသက်33နှစ်ပြည့်သွားခဲ့ပြီဖြစ်ပါတယ်1992ခုနှစ်မေလ17ရက်ကပေါ်တူဂီမှမွေးဖွားခဲ့တဲ့ပို့ပြီးကိုကမ္ဘာအသက်အကြီးဆုံးတက်ရှိထင်ရှားခွေးလေးအဖြစ်ဂင်းနစ်စ်မှတ်တမ်းအဖွဲ့ကအခုနှစ်အစောပိုင်းမှာသတ်မှတ်ခဲ့ပါတယ်ပို့ပြီးတော့တခင်ဖြစ်သူကိုစာနဲ့အတူကွန်ကရစ်ရက်စတောင်မှာနေထိုင်လျက်ရှိပါတယ်ပို့ပြီးတော့မွေးနေ့ပွဲလေးတစ်ခုကိုကျင်းပပေးခဲ့တယ်လို့ကိုစတာကပြောပါတယ်အဒီပွဲကိုတခြားနိုင်ငံတွေကပို့ပြီးကိုချစ်ခင်တဲ့လူတွေတောင်တက်ရောက်ခဲ့ကြပါတယ်အသက်30နှစ်အရွယ်ကိုရောက်ရှိလာပြီးကမ္ဘာအသက်အကြီးဆုံးခွေးအဖြစ်စံချိန်တင်ထားနိုင်ပေမဲ့လည်းပို့ပြီးရဲ့ငယ်ပွားဟာချော့ချော့မွေ့မွေ့ဖြစ်ခဲ့တာတော့မဟုတ်ပါဘူး1992ခုနှစ်မှာပို့ပြီးတို့ဟာကိုစတာတို့အိမ်ရှိခင်းတဲမှာပေါက်ပွားခဲ့ကြပါတယ်အဲ့ဒီအချိန်ကိုစတာတို့မှာအိမ်မွေးတိရစ္ဆာန်များစွာရှိနေခြင်းကြောင့်ဖခင်ဖြစ်သူမုတ်ဆိုးကြီးကဘိုဘီအပါအဝင်ခွေးပေါက်လေးများကိုရှင်းလင်းဖို့ဆုံးဖြတ်ခဲ့ပါတယ်တမကောင်းစွာနဲ့ပဲအဲ့ဒီအချိန်တွေမှာခွေးတွေကိုမလိုချင်တွင်းသူမြင်မြုပ်တဲ့အလေအချင်ကိုလူကြီးတွေကကျင့်သုံးခဲ့ကြတယ်လို့ကိုစတာကပြောပါတယ်ဘိုဘီတို့ရဲ့မိခင်မရှိချိန်မှာကိုစတာရဲ့ဖခင်ဖြစ်သူကခွေးပေါက်လေးတွေကိုတွင်းသူပြီးရှင်းလင်းပြခဲ့တာအဲ့ဒီနေ့မှာပဲသူတို့ညီအကိုတွေဝမ်းနဲ့စိတ်ပြတ်ခဲ့ရတယ်လို့ကိုစတာကပြန်ပြောင်းပြောပြပါတယ်မြင်းမြုပ်ပြီးရဲ့အနှဲငယ်အကြာအထိဘိုဘီရဲ့မိခင်ဖြစ်သူဟာတင်တဲ့တဲ့ကိုဝင်းကြီးထွက်ချီလုံနေတာကိုသတိပြုမိတဲ့ကိုစတာတို့ညီအကိုဟာထင်းလုံးတွေအောက်မှာတကောင်နဲ့တီချကြံခဲ့တဲ့ဘိုဘီကိုမြင်တွေ့ခဲ့ရပါတယ်တန်ကောင်းစွာနဲ့ပဲမြင်းမြုပ်ရှင်လင်းခံရမယ့်အရင်းမှလွတ်မြောက်ခဲ့တဲ့ဘိုဘီပေါက်စာလေးကိုကိုစတာတို့ညီအကိုတွေကမျက်လုံးမပွင့်မချင်းလျှို့ဝှက်မွေးမြူထားခဲ့မှုကြောင့်လားပိုပြီးရလက်ရှိမှာကဘာအသက်ကြီးဆုံးခွေးလေးဆိုတဲ့မှတ်တမ်းကိုပိုင်ဆိုင်ခွင့်ရရှိခြင်းဖြစ်ပါတယ်ပိုပြီးရအင်ချန်များနဲ့ကျွမ်းလွားတွေကိုစောင့်ရှောက်တဲ့ Raffaello Du Elandejo အမျိုးအစားခွေးဖြစ်ပါတယ် Raffaello Du Elandejo အမျိုးအစားခွေးတွေဟာပုံမှန်အားဖြင့်12နှစ်မှ14နှစ်အထိအသက်ရှည်လေးရှိကြပေမဲ့လည်းကံကောင်းမှုမတည်ခဲ့တဲ့ပိုပြီးရတော့အဒီထက်နှစ်ဆကျော်ကြာအသက်ရှင်နေနိုင်ခွင့်ရရှိထားပြီဖြစ်ပါတယ်